ရှန်ကုန်တိုင်းဒေသကြီးမဲဆန္ဒနဲ့မှတ်တဲ့မြို့သားလှတ်တော်ကိုယ်စားလှယ်ဒေါက်တာထေးကျွဲကအသေးကန်စာရောဂါနဲ့ဒီနေ့မနက်ပိုင်းမှာကွယ်လွန်သွားတယ်လို့သတင်းရရှိပါတယ်။ဒေါက်တာထေးကျွဲရဲ့ဇာပနာကိုဒီနေ့နေရင်းချင်းပြုလုပ်မှဖြစ်ပြီးအမျိုးသားလှတ်တော်ယုံကအမိန့်ပြန်နှုတ်ပေးလာတယ်လို့အမျိုးသားလှတ်တော်ကိုယ်စားလှယ်ဥပမျိုးသိန်းကပြောပါတယ်။အခုပဲအမျိုးသားလှတ်တော်ယု
အသေးကန်ဆာယောဂါပါထပ်မံခံစားခဲ့ရပြီးကွယ်လွန်သွားတာလို့လည်းဥပမျိုးသိန်းကပြောပါတယ်။ကွယ်လွန်ချိန်မှာအသက်69နှစ်ရှိပြီဖြစ်တဲ့ဒေါက်တာထေးကျွေကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ကိုယ်စားလှယ်ဖြစ်ပြီးအမျိုးသားလွှတ်တော်နိုင်ငံသားများရဲ့ခွင့်ရေးဒီမိုကရေစီရေးလူခွင့်ရေးကော်မတီရဲ့ဥက္ကဋ္ဌလည်းဖြစ်ပါတယ်။သူဟာ2015ထွေထွေရွေးကောက်ပွဲမှာမြောက်ကလာတကုံမြို့တင်မြောက်ပိုင်းနဲ့တကုံမြို့တဲ့အရှိပိုင်းမြို့နယ်၃ခုရဲ့အမျိုးသားလွှတ်တော်မဲဆန္ဒနဲ့အမှတ်တကနဲ့ဝင်ရောက်ရှင်ပြိုင်နိုင်ရခဲ့တာလည်းဖြစ်ပါတယ်။